များပြည်သူရဲ့သတင်းချက်လက်တွေသိပိုင်ခွင့်အတွက်တာဝန်ထမ်းဆောင်နေတဲ့သတင်းသမားတွေချင်းချောက်ခံရတဲ့ကိစ္စအဖြေထုတ်ဖို့အတွက်မြန်မာသတင်းသမားအချို့ဇူလိုင်26ရက်နေ့ကရန်ကုန်မှာဖိုရင်တစ်ခုကျင်းပခဲ့ပါတယ်။သူတို့ရှာနေတဲ့အဖြေကိုတော့တွေ့နိုင်ကြမှာလား။လှုပ်ရှားတက်ကြွတဲ့သတင်းသမားအချို့ဦးဆောင်ပြီးစီစဉ်ကျင်းပတဲ့မီဒီယာဖိုရင်မှာတက်ရောက်ဆွေးနွေးခဲ့တဲ့စာနယ်ဇင်းကောင်စီယာယီအတွင်မှုဦးကျော်မင်းစွေကဖြစ်ပျက်ခဲ့တဲ့ပြဿနာတွေမှာမီဒီယာဘက်ကလည်းအားနည်းချက်တွေရှိတာကြောင့်ကျင်းဝပိုင်းပြေဝလိုက်နာမှာမီဒီယာကောင်းဖြစ်မယ်လို့ထောက်ပြခဲ့တယ်လို့ကျင်းဝလိုက်နာဘုကအရင်ဖြစ်ပြီးအေးမြူခံအောင်နေတာကအကောင်းဆုံးပါလို့ဆိုပါတယ်အက်သစ်ကတော့တင်းကျပ်လို့မရဘူးလေဟိုအက်သစ်ရဲ့သဘောကကိုကလေးလေးစားစားကာယကံရှင်တူးချင်းစီကလေးလေးစားစားလိုက်နာရမယ်ကိစ္စဟုတ်ကိုရဲ့ပုံရိပ်ကိုကိုကကိုမြင့်တင်ဖို့ကိုတန်ဖို့ကိုတင်ဖို့ကိုတူးချင်းတန်ဖို့တင်မှအဲ့သက်ဆိုင်ရာတူးချင်းကိုစားပြုတဲ့မီဒီယာတန်ဖို့မြင့်လာမှာပေါ့ဟို ethical ဖြစ်တဲ့ journalist တွေဖြစ်ဖို့အတွက်ကတော့စံနေစင်းကောင်စီတခုတည်းလို့လို့မရဘူးလေစံနေစင်းကောင်စီကတော့အကြံပေးတာတိုက်တွန်းတာနှိုးဆော်တာဟိုဝက်ရှော့တွေလုပ်ပေးတာတော့သတင်းတိုက်တွေသွားပြီးတော့ဆွေးနွေးတာဒါတွေတော့လုပ်လို့ရတယ်ဒါပေမဲ့ကာယကံရှင်သတင်းသမားတဦးချင်းစီကကိုယ်တိုင်ကျင့်ဝတ်လိုက်နာမှဖြစ်မဲ့ကိစ္စကိုဖြစ်နေတဲ့ပြဿနာကြီးတဲ့အခါမှာလေကို့မီဒီယာဘက်မှာလည်းချွေရင်းချက်အားနည်းချက်တွေရှိပါတယ်အာကျင့်ဝတ်ပိုင်းဆိုင်ရာအားနည်းချက်လေးတွေသတင်းခိုင်မာမှုတိကျမှန်ကန်မှုသတင်းချက်လက်ပြည့်စုံခိုင်မာမှုလေးတွေအားနည်းတဲ့အခါကျတော့ကိုယ့်ဘက်ကပြန်ပြီးတော့ဒီတဲ့င်းဘာကြောင့်ဒီလိုလောက်ရလဲဆိုပြီးတော့အကြောင်းပြချက်ကအားနည်းသွားတာပေါ့စာနယ်ဇင်းကောင်စီကဖန်စီထိန်သိမ်းခံမီဒီယာသမားတွေကိစ္စအစိုးရနဲ့ညှိနှိုင်းမှုတမရယုံပြည်ထရေးဝန်ကြီးဌာနနဲ့ရဲအထူးသတင်းတပ်ဖွဲ့ကိုစာပို့ပြီးတောင်းဆိုထားပေမဲ့အခုထိအကြောင်းမပြန်သေးဘူးလို့ဆိုပါတယ်ယူစနာဟိုတယ်မှာကျင်းပတဲ့ဒီဖိုရန်ကို MGN MGA MGU နဲ့ပန်မြန်မာတို့ကဥဆောင်ဆွေးနွေးခဲ့ကြတာဖြစ်ပြီးဥပဒေနဲ့ကျင့်ဝတ်ပိုင်းကိုလည်းဆွေးနွေးခဲ့ကြတယ်လို့လက်ရှိလုပ်ငန်းလှုပ်ဆောင်နေတဲ့သတင်းမီဒီယာတွေအပေါ်အကာအကွယ်ရှိမရှိဆိုတဲ့အချက်တွေကိုလည်းဆွေးနွေးမယ်လို့ဆိုပါတယ်မီဒီယာလွတ်လပ်ခွင့်နဲ့ပတ်သက်ပြီးအပြည့်ထုတ်စရာတွေရှိနေသေးလို့နောက်ထပ်လည်းဒီလိုဆွေးနွေးမှုတွေဆက်လက်လှုပ်ဆောင်သွားမယ်လို့ကိုစီယာလိုင်ကဆိုပါတယ်သတင်းသမား90နီးပါးတက်ရောက်ခဲ့တဲ့ဆွေးနွေးပွဲကိုသတင်းမီဒီယာအဖွဲ့အစည်းတိုင်းကိုဖိတ်ကြားခဲ့ခြင်းမရှိဘဲလှုပ်ရှားတက်ကြွသူတချို့စုစည်းပြီးကျင်းပခဲ့တာဖြစ်ပါတယ်လွတ်တဲ့သတင်းမီဒီယာမရှိဘဲနဲ့ဒီမိုကရေစီစနစ်တည်ဆောက်လို့မရဘူးဆိုတာဒီမိုကရေစီနိုင်ငံနိုင်ငံအစိုးရတွေကသိပါတယ်ဒီအစိုးရကတကယ်တမ်းဒီမိုကရေစီစနစ်ကိုသွားကျင်တယ်လို့သူယူဆလို့ရှိရင်သတင်းလွတ်လပ်ခွင့်ကိုသူပေးကိုပေးရမှာပါနိုင်ငံတကာမှာလည်းရှိပါတယ်သတင်းလွတ်လပ်ခွင့်ဘယ်လောက်ရှိတယ်လဲပေါ့မူတည်ပြီးတော့အဲ့နိုင်ငံမှာဒီမိုကရေစီဘယ်လောက်ရှိတယ်ဆိုတော့တိုင်တာလို့ရပါတယ်အဲ့တော့ပြောချင်တဲ့အချက်ကတော့အစိုးရအနေနဲ့ဒီမိုကရေစီစနစ်ကိုသွားကျင်တယ်ဆိုလို့ရှိရင်သတင်းလောကကိုလွတ်လပ်ခွင့်ပေးရမယ်ဆိုတာအရင်ယူကြည့်ပါတယ်ဒါကိုလည်းသူတို့သိမယ်လို့မျှော်လင့်ပါတယ်